ခြေကန်စားနှဲ့ရိတ်ကလိုအပ်ချက်ရှိတဲ့အိမ်နောင်စုများအတွက်ကုလသမဂ္ဂကမ္ဘာစားနပ်ရိက္ခာအစီအစဉ် WFP ကလူသားချင်းစာနာမှုဆိုင်ရာစားနှဲ့ရိတ်ကဆန်များထောက်ပံ့ပေးခြင်းကိုအိမ်နောင်စုများသို့တိတ်အိမ်အောင်50ကီလိုဂရမ်နှစ်ဆက်လေးပြည်ကွဲကန်ဆန်8စီကိုလိုင်လန်ထောက်ပံ့လှူဒန်းလျက်ရှိရာရန်ကုန်တိုင်းဒေသကြီးဒလမြို့နယ်တွင်အောက်တိုဘာလအတွင်းပထမအကြိမ်အိမ်နောင်စုပေါင်း4356ခုကိုပေးဝေခဲ့ပြီးဒုတိယအကြိမ်မြောက်ဖြစ်အိမ်နောင်စုပေါင်း ဒေတောင်၄၉၂၂စုအားဒီဇင်ဘာလ၉ရက်နေ့ကစတင်ပြီးမြို့နယ်အတွင်းရှိရက်ခွက်များနှင့်ကျေးရွာများတွင်အင်ောင်စုတစုလင်းဆန့်အိတ်နှုံဖြင့်လူရန်ပေးဝေလျက်ရှိကြောင်းဒီဇင်ဘာ၃ရက်ကသိရပါဗတ်ဒလမြို့နယ်မှာဒုတိယကြိမ်မြောက်ထောက်ပံ့လူရန်ရတွင်မြို့ပေါ်ရက်ခွက်၂၄ရက်ခွက်ကျေးရွာအုပ်စု၂၃အုပ်စုကျေးရွာစုစုပေါင်း၅၄ရွာရှိမရှိနွမ်းပါအင်ောင်စုစုစုပေါင်းဒေတောင်၄၉၂၂စုအား အေနောက the ်စုတစုလင်းဆန်အိတ်နှုံးဖြင့်၎င်းအသက်6,59လက္ခဏာကလေးစစ်စုပောင်း16,639ဦးအားဖြည့်ဆွ့အာဟာရဒုတ်23,955ဒုတ်တို့ကိုဆက်လက်ပြီးထောက်ပံ့လှူဒန်းပေးလျက်ရှိရာသက်ဆိုင်ရာရပ်ကွက်နှင့်ကျေးရွာအုပ်စုအုပ်ချုပ်ရေးအဖွဲ့များကဝိုင်းဝန်းပူးပေါင်းဆောင်ရွက်ပေးလျက်ရှိကြောင်းသိရပါပါ့ရှင်ဒီသတင်းကိုတော့နိုင်လင်းကျော်ကပြုပို့ထားပါတယ်ဖြစ်ပါရဲ့ရှင်